ာမျိုးသားစီယွန် KNU တပ်မှတုံးတဲ့မြေညောင်လေးပင်ခရမ်းထက်ကစစ်ပေးရှောင်အများစုဟာနာမကျန်းဖြစ်နေကြတာကြောင့်စေဝါအကူအညီတွေလိုအပ်နေတယ်လို့သိရပါဗျ။စေရေးပရိပခတွေကြောင့်ထွက်ပြေးသိမ်းရှောင်နေရတဲ့ကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်တွေကစစ်ပေးရှောင်တွေဟာရာတီတုတ်ကွေးနဲ့ငှက်ဖြာယောဂါဖြစ်ပွားသူတွေပုံမှန်များပြားလာပြီးကုတပေးနိုင်ဖို့စေဝါအကူအညီတွေလိုအပ်နေတယ်လို့ညောင်လေးပင်ခရမ်းကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်ဒီကြားမှာရေးပေါ့နော်ဒီရှားလာတော့ဟိုဟာတွေတော်တော်များများရှိတယ်အခုအချိန်မှာသူတို့ဟိုဟာလက်ချောင်းနာတာတွေပြီးတော့အဲဖြတ်တက်တာတွေပေါ့အဲ့လိုများတယ်ဟောပြီးတော့ငါဖြားလဲပါမယ်ဘာဖြစ်လဲဆိုတော့အခုကာလာကြီးကလည်းရှင်နေပါလေကြိုက်တယ်ပြီးတော့တောတောင်ပေါ်ဒေသတွေမှာတချို့သွားကော်လုံးနာတောတောင်ပေါ်ဒေသတွေမှာလည်းအမှဖြစ်ဆောင်တယ်လည်းအများကြီးရှိတယ်ကိုယ်တော်အခုလေတလောမှာပြဖြစ်တာဒီကလာရရဆိုတော့ဆေးဝါကုညီလို့နာမကျန်းဖြစ်သူတွေကိုစေတနာဝန်ထမ်းကျမ်းမာရေးလှုပ်တာတွေကရှိတဲ့ဆေးဝါးတွေနဲ့ကုညီကုတပေးနေပေမဲ့ဆေးဝါးလုံလောက်မှုမရှိဘဲအကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်ဒါအပြင်လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစစ်ရေးပဋိပက္ခတွေကြောင့်လည်းလိုအပ်တဲ့ဆေးဝါးတွေကိုဝယ်ယူဖို့နဲ့တည်ယူနိုင်ဖို့အခက်အခဲများစွာရှိနေတယ်လို့ပြောပါတယ်အခုလက်ရှိရှင်နေရလဲဆေးဝါးတွေဝယ်တာလဲအခက်အခဲရှိတယ်ကျမ။ဘာဖြစ်လဲဆိုတော့ဒီတွေးမှာလာပြီးတော့ကူရဲဆေးဝါးတွေလဲတချို့တဲတာလဲဒီမှာရန်ကုန်မှာဆိုကျွန်တော်တို့လိုင်းကားနဲ့တကားရအရောက်လဲသူတို့မတဲနိုင်ဘူးမတဲရဘူး။ဆိုတော့လွတ်ဝဲတဲ့ဟိုပါဘောနော်လုံကြုံတဲ့နေရာတခုမှာထားပြီးတော့ပြာယူနေရတယ်တစ်စစ်ပြီးတစ်စစ်အဲ့လိုသွားနေရတဲ့အခြေအနေရှိတယ်။ဘာဖြစ်လဲဆိုတော့ဒီတဒါးတွေပါလေညတို့ညဝတို့ညဝမှာအဲ့လိုဆစ်ဆင်းတွေရှိတယ်ဆေးဝါးတွေပါလေလဲသူတို့အများများစစမတဲရဘူး။နေစီအဲ့လိုပဲဝယ်ပြီးတော့သွားနေရလက်ရှိမှာညောင်လေးပင်ခရမ်းအတွင်းကစစ်ပေးရှောင်တွေအတွက်ဈေးဝါးတွေအပြင်ဈာနေရိတ်ခအကူအညီတွေလည်းများစွာလိုအပ်နေတဲ့အတွက်ပြည်တွင်းပြည်ပမှာရှိတဲ့နိုင်ငံသားတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကကူညီပေးဖို့စစ်ပေးရှောင်တွေကိုအကူအညီပေးနေတဲ့သူတွေကတောင်းဆိုထားကြပါတယ်